ထိုင်ရိုးရဲ့ဆရာချင်းမာစတာကြောင့်စိုက်ကျော်ရတာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်ကမ္ဘောဒီးယားအတိုက်ခံတက်ကြွလှုပ်ရှားသူ14ယောက်ကိုနှစ်ရွေထောင်နှံတွေကနေအင်္ဂါနေ့ကလွတ်ပေးလိုက်ပါပြီ။ပြီးခဲ့တဲ့လကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာလက်ရှိဝန်ကြီးချုပ်ဟွန်ဆန်ရဲ့ပါတီအနိုင်ရပြီးနောက်မှာဟွန်ဆန်ကလူငယ်ချမ်းသာဝင်ကိုပေးခဲ့တာဖြစ်ပါတယ်။လက်ရှိမှာပါတီဖြတ်သိမ်းခြင်းခံထားရတဲ့ကမ္ဘောဒီးယားမျိုးသားကယ်ဆယ်ရေးပါတီရဲ့အတိုက်ခံပါတီအဖွဲ့ဝင်ဟောင်း14ယောက်ဟာပြီးခဲ့တဲ့နှစ်ကစူပူအောင်ကြွမှုတွေဖြစ်ပွားခဲ့တဲ့ဆန္ဒပြမှုနဲ့အဆက်အသွယ်ရှိပြီးပုံကံမှုတွေလုပ်ခဲ့တာလို့ဆိုပါတယ်။အစိုးရထောက်ခံတဲ့သွေးထိုးလုံဆော်သူတွေကနေအကြမ်းဖက်မှုတွေကိုလှုပ်ဆောင်ခဲ့ပြီးအတိုက်ခံပါတီဝင်တွေကိုဖမ်းဆီးနိုင်ခဲ့ပါတယ်။ဒါကိုနိုင်ငံရေးဆိုင်ရာနှိပ်ကွပ်မှုတွေပြုလုပ်ခဲ့တာလို့ယူဆထားပါတယ်။အင်္ဂါနေ့ကလွတ်မြောက်လာသူတွေဟာထောင်နှံ9နှစ်ကနေနှစ်20အထိကြာခံနေရသူတွေဖြစ်ပြီး2014ဇူလိုင်လကပနမ်းပင်မြို့မှာဖြစ်ပွားခဲ့တဲ့ဆန္ဒပြမှုမှာခေါင်းဆောင်ဖြစ်ယူဆထားသူတွေကိုအမြင့်ဆုံးထောင်နှံချမှတ်ခဲ့တာဖြစ်ပါတယ်။ខ្ញុំក៏សូមអរគុណនៅលោកនាយករដ្ឋមន្ត្រីហ៊ុនសែនដែលបានវិញនូរ៉ូឌុនស៊ីហាមូនីតាមកျွန်တော်တို့အားလုံးအတွက်လူငင်းချမ်းသာခွင့်ကိုတောင်းဆိုပေးခဲ့တဲ့ဝန်ကြီးချုပ်ဟွန်ဆန်ကိုကျေးဇူးတင်ပါတယ်လက်ရှိမှာကျွန်တော်တို့ကတာမန်ပြည်သူတွေပါសម្រាប់ពួកយើងខ្ញុំនេះគឺថាជាមនុស្សធម្មតាវិញហើយပြီးခဲ့တဲ့နှစ်မှာကျင်းပခဲ့တဲ့ရွေးကောက်ပွဲမှာဟွန်ဆန်ရဲ့ကမ္ဘောဒီးယားပြည်သူပါတီကိုမဲလိမ်မှုတွေပြုလုပ်ခဲ့တယ်လို့ပြောခဲ့တဲ့အတိုက်ခံလွတ်တော်အမတ်တွေဟာနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကိုတောင်းဆိုခဲ့ပြီးလွတ်တော်မှာသပိတ်မှောက်ခဲ့ပါတယ်။ကမ္ဘောဒီးယားဘီယင်းနိုရွန်ဒိုစီဟာမိုနီဟာဝန်ကြီးချုပ်ဟွန်ဆန်တောင်းဆိုထားတဲ့လူငင်းချမ်းသာခွင့်တွေကိုတနင်္လာနေ့ကလက်မှတ်ရေးထိုးခဲ့တယ်လို့တရားရုံးပြောရေးဆိုခွင့်ရှိသူတယောက်ကပြောခဲ့ပါတယ်။ပြီးခဲ့တဲ့အပတ်ကစပြီးနိုင်ငံရေးကိစ္စနဲ့တရားစွဲဆိုခံထားရတဲ့အ ਨੇ ဆုံးလူ၈ယောက်ဟာအမခန်နဲ့လွတ်မြောက်လာခဲ့ပါတယ်။ဖွန်ဆန်ရဲ့ကမ္ဘောဒီးယားပြည်သူပါတီဟာဇူလိုင်လ29ရက်နေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာလွတ်တော်ထိုင်ကုန်ပေါင်း125ကုန်ကိုနိုင်ရခဲ့ပြီးတဲ့နောက်လူချင်းချမ်းသာဝင်ကိုပေးခဲ့ပါတယ်။ဆိုရကိုထောက်ခံခဲ့တဲ့တရားရုံးတွေဟာပြီးခဲ့တဲ့နှစ်ကတခုခဲသောအတိုက်ခံပါတီဖြစ်တဲ့ကမ္ဘောဒီးယားမျိုးသားကယ်ဆယ်ရေးပါတီကိုဖျက်သိမ်းခဲ့တာကြောင့်ရွေးကောက်ပွဲဟာတရားမျှတမှုမရှိဘူးလို့ပြင်းပြင်းထန်ထန်ဝေဖန်ပြစ်တင်ခံခဲ့ရပါတယ်။ရွှေကောက်ပွဲကာလမှာဟွန်ဆန်ကသူ့ရဲ့နိုင်ငံရေးရံပတ်တွေနဲ့မီဒီယာတွေကိုနှိပ်ကွပ်ခဲ့ပါတယ်။ဟွန်ဆန်ဟာ1985ခုနှစ်ကတည်းကဝန်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးသူ့အာဏာကိုထိပါလာတဲ့အခါမှာပြင်းပြင်းထန်ထန်နှိမ်နှင်းပြီး NLD မရှိတော့တဲ့အချိန်မှာရှော့ပေါ့ပေးသူတယောက်လည်းဖြစ်ပါတယ်။ဟွန်ဆန်ဟာနိုင်ငံရေးအကျဉ်းသားတွေကိုမကြခင်မှာလွတ်ပေးမယ်လို့ပြီးခဲ့တဲ့အပတ်စောပိုင်းကအရေးမို့ပြောခဲ့ပါတယ်။